30 40လောက်ရညံစီလင်းကျွန်တော်တို့မြို့ပြန်ရောက်တဲ့အချိန်ပေါ့နော်ကြောင်အားတဲ့အချိန်ဒါညံစီလင်းကတားချောရဲ့ဒီဆွဲလို့ဆိုတဲ့လေရင်လေးကိုဒါသူပြန်မှုပေါ့နော်စူးစမ်းနေတာပြက်ပဲကြောင်လာရေကန်လေးပဲရောက်လာတော့တစ်ချက်ကြည့်ရဟိုမှာဟန်ဂါရက်ကိုဖြူကသူ့ဟန်ဂါရက်ကိုစမ်းနေတယ်ပေါ့နော်တခြားကြီးထက်ပါမယ်ကောင်းတော့ကောင်းတယ်ပေါ့အောက်ထိုးကြများသွားပြီအေးကောင်းတယ်ဒီလာဒီဘက်များသွားတာဟာရလေးနဲ့တွေ့ပါဆုံးမှလားမသိဘူးအဲ့ကောင်ရေကန်ဒီတွားရင်ဆုံးမှာရေကန်နဲ့တော့မကြတော့တော့ရေကန်ဟိုနားလေးကြားတော့ကြာဦးရသွားလိုက်ပါပြေးလိုက်ပါသွားဆိုတော့လေတစ်ချက်မိသွားတော့ပုံထောင်တက်သွား